အားလုံးပဲမင်္ဂလာပါကိုတို့ရှိမှကျန်တာကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်က Python installation လုပ်ပါမယ်အဲဆိုပထမဆုံးတော့ကျွန်တော် Python install လုပ်မယ်နော် Python install လုပ်မှကျွန်တော် Google ထဲသွားမယ် browser ထဲမှာတော့ Python download လုပ်ရေးမယ်ပြီးတော့ပထမ link python.org ထဲသွားမယ်ကျွန်တော်တော့ latest version ကို download လုပ်မယ်ကျွန်တော်စီမှာအစကတည်းကကျွန်တော် download လုပ်ပြီးသားရှိလို့အတွက်ကျွန်တော်ဒီအောင် download မလုပ်တော့ဘူးနောက်တစ်ခု download လုပ်ရမှာ software Pycharm download လုပ်ရေးမယ်ကျွန်တော်ပြီးတော့ပထမ jetbrains.com ထဲမှာကျွန်တော်ဒီ link ကိုနှိပ်မယ်တော့ကျွန်တော် professional ကို download မလုပ်ဘူး professional က30ရက်အထိပဲ free ပေးရအဲကြောင့်ကျွန်တော် community ကို download လုပ်မယ်ကျွန်တော်အစကတည်းက download လုပ်ထားတော့ကျွန်တော်ဒီအရာကိုလည်းဖြစ်မယ်အဲဆိုကျွန်တော် Python ကို install လုပ်မယ်နော်ပထမဆုံးတော့ကျွန်တော် download လုပ်ထားတဲ့ Python ကိုထဲသွားမယ် Python ကိုဖွင့်မယ်ပြီးတော့ကျွန်တော်ဒီဟာလေးကိုနှိပ်မယ်ပြီးတော့ custom install လုပ်မယ် custom install မလုပ်လည်းရပါတယ်ဒီမှာ install now ဆိုတာနှိပ်လည်းရပါတယ်ကျွန်တော်တိတ်ချာထားရှင်လို့ပါအဲကြောင့်ကျွန်တော် custom install လို့လုပ်တယ် next ဆိုသွားမယ်ပြီးတော့ install Python ဒီဟာလေးကိုနှိပ်ပေးထားပါပြီးတော့ကျွန်တော် file location ရွေးမယ်မရွေးလည်းရပါတယ်ဒီတိုင်း next install လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော် Python မပြောင်းအောင်လို့ file location လောက်ထားတာအဲဆိုကျွန်တော် file ရွေးပြီး install လုပ်မယ်ပြီးတော့ကျွန်တော်တို့ Python install ဖြစ်ပြီလားဆိုတာကြည့်မှုအတွက်ကျွန်တော်တို့ command prompt ကိုဖွင့်မယ် cmd ပြီးတော့ Python လို့ရေးမယ်ဒီမှာ Python 3 အတွက်ပေါ်လာရင် Python install ဖြစ်ပါပြီပြီးတော့ဒီတာကိုဖြတ်လို့ရပြီပြီးတော့ကျွန်တော်တို့နောက်တစ်ခု install လုပ်မှာ software ပါနော်ခဏကျွန်တော်တို့ download လုပ်ထားတဲ့ Pycharm software install လုပ်မှာပါနော်ကျွန်တော် download ထဲမှာသွားပြီး Pycharm ကို run မယ် download လုပ်ထားတဲ့ Pycharm ကို run မယ်ပြီးတော့ next လုပ်မယ်ပြီးတော့ဒီမှာကျွန်တော် file ရဲ့ location ထားမှာပါနော်မပျောက်သွားအောင်လို့တိတိကျကျ file ရဲ့ location လုပ်ပြီးထားမယ်ကျွန်တော်အစကတည်းကလုပ်ပြီးတာဒီမှာရှိရအဲဆို okay လုပ်ပြီးကျွန်တော် next သွားမယ်ပြီးတော့ဒီဟာကိုနှိပ်ပေးထားပါပြီးတော့ next လုပ်မယ်ပြီးတော့ install လုပ်လိုက်မယ်နည်းနည်းတော့ကြာပါပါစောက်ပေးပါဒီမှာကျွန်တော် Pycharm install ဖြစ်သွားပါပြီပြီးတော့ဒီမှာကျွန်တော် run Pycharm လုပ်ပြီး finish လုပ်မယ်ပြီးတော့ဒီနားလေးမှာတေချာလေးကြည့်ပေးပါပြီးတော့ do not important setting လုပ်ပြီး okay လုပ်ပြီးတော့ပြီးတော့ new project လုပ်မယ်ဒီမှာကျွန်တော် Python exercise ex ဆိုပြီးစာထားမယ်တော့ဒီဟာလေးကိုဒီမှာ click လေးလုပ်ပေးထားပါပြီးတော့ဒီမှာလာပြီး add interpreter လုပ်ပြီးဒီမှာဒီဟာလေးကို okay လုပ်ပါတော့ခဏလေးစောင့်ပေးပါနည်းတော့ကြာမှာပါတော့ဒီမှာပြီးပြီပြီးတော့ create loading ဖြစ်လိမ့်မယ်ပြီးတော့ဒီမှာလာပြီဒီဟာလေးကို delete လုပ်ပါဒီ file လေးကိုကျွန်တော် delete လုပ်မယ်တော့ဒီမှာလာပြီ setting မှာကျွန်တော်ပြောတဲ့ဥစ္စာ setting လေးလုပ်ပေးပါဒီမှာစာကိုလာပြီဒီမှာဒီဟာ theme ပေါ့နော် theme change လုပ်လို့ရတယ်ကိုလိုရှင်တဲ့ theme အတိုင်းကိုသုံးလို့ရတယ်အဲ့နဲ့ကျွန်တော်ကဒီအမဲအောင်ပဲကြိုက်တယ်ဆိုတော့ကျွန်တော်ဒီဟာပဲသုံးမယ်ပြီးတော့နောက်တစ်ခုကကျွန်တော်ပြောတဲ့ setting က
ဒီမှာလာပြီ editor မှာလာပြီ channel မှာသွားပြီဒီဟာလေးကို click လေးလုပ်ပေးထားပါပြီးတော့ okay လုပ်ပါပြီးတော့ကျွန်တော်ဒီမှာနှိပ်မယ်ပြီးတော့ right click လုပ်မယ်ပြီးတော့ new လုပ်မယ် file လုပ်မယ်ပြီးတော့ file ရဲ့နာမည်ထားမယ် ex.ax1.py လို့ထားမယ်ကျွန်တော်ပြီးတော့ဒီမှာကျွန်တော်ပထမဆုံး Python program လုပ်မှာပေါ့နော်အဲဆိုကျွန်တော်အတိုင်းရေးပါ print ပြီးတော့ enter လုပ်မယ် enter လုပ်တဲ့အချိန်ဒီမှာသူကိုယ်တိုင်ထည့်ပေးလိုက်မယ်အဲကြောင့်ကျွန်တော်တို့ဒီ software တောင်းအောင်နော်လွယ်အောင်လို့နော်တော့ column hello world လုပ်မယ် run file in python console ဆိုတာနေမယ်တော့ allowed လုပ်ပေးပါပြီးတော့ဒီမှာလာလိုက်မယ် hello world ဆိုပြီးလာလိုက်မယ်ဒီကကျွန်တော်တို့ရဲ့ python program ပထမဆုံး python ကိုရနော်အဲဆို print ကဘာလဲဆိုတော့ print က function တစ်ခုပေါ့နော် function ဆိုလာတဲ့ကျွန်တော်နောက်မှသင်မယ်တစ်ခုကဥပမာတစ်ခုပေါ့နော်တစ်ခုကျွန်တော်တို့ရေးချင်တယ်ဆို print ကိုအသုံးပြုတယ်ပေါ့နော်အဲဆိုကျွန်တော်တစ်ခုပြန်ရေးမယ်ပေါ့နော် print semicolon hello code which me ဆိုပြီးကျွန်တော်ပြန်ဒီမှာနှိပ်ပြီး run လိုက်ရပါเนาะကျွန်တော်ဒီမှာနှိပ်ပြီး run မယ်ဆိုဒီမှာ hello code which me ပြန်ပေါ်လာပြီတော့เนาะအဆိုဒီနေ့အတွက်ဒီလောက်ပဲကျွန်တော်တို့နောက်ဗီဒီယိုကျရင်ပို့ပြီး Python အကြောင်းရင်းလေ့လာမယ်ပေါ့เนาะကျေးဇူးတင်ပါတယ်